ဆူတောင်းလွန်ပြည့်တဲ့ဖះရနဲ့ယဟန်နာဆုံးကနီလေးကိုပြောချင်ပါတယ်။အာယုံစွန်းနေစွန်းကြိုက်သလိုကနိုင်ပါတယ်။စွန်းကိုတက်တက်လွတ်ဟင်းပွဲပြင်ပြီးကတ်ရပါမယ်။မိမိအိမ်မှာဖုံးကြီးစွန်းကတ်သလိုကတ်ရပါမယ်။တက်တက်လွတ်ဟင်းပွဲ၊လက်ဖက်ပွဲ၊မုံချိုပွဲ၊တတိပွဲ၊လက်ဖက်ရည်ချို၊ကော်ဖီဖြော၊ရင်နွေးတောက်တော်ရည်၊လက်တုပ်ပွားအစုံလင်ပါဝင်အောင်ကတ်ရမယ်။လှူပွဲပစ္စည်းအလုံးတက်တက်လွတ်သာပြင်ဆင်ရပါမယ်။တကယ်လို့မနက်ဖြန်ဆုံးကတ်မယ်ဆိုရင်ယနေ့လိုည9နာရီမှာမိမိအိမ်ရဲ့အရှိတ်ဘက်စီမီတန်တိုင်ထွန်းလက်အုပ်ချီယဟန္တာအရှင်မြတ်တွေကိုစွန်းစားကြွဖို့ပင်ဖိတ်ရပါမယ်။ပင်ဖိတ်ဖို့က ENG ဟာရဲ့အရက်ရှိမျက်နှာမှာသတင်း3စံမြန်းလျက်ရှိကုန်တဲ့ဤယုတ်ဤခန္ဓာနဲ့နိဗ္ဗာန်သို့ဆံဝင်ကြမယ်ယဟန္တာအရှင်မြတ်ကြီးတို့ဖေဟာမနက်ဖြန်နေဆွဲအတိအကျဖော်ပြနနက်9နာရီမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအမှုထားလျက်ယဟန္တာကိုတော်မြတ်ကြီးတပါးနှစ်ပါးမိမိနိုင်တဲ့လောက်ပြင့်နိုင်ပါတယ်။ဒါကိုအာယုံဆုံးကတ်လို့ပါတယ်။နေဆုံးကတ်လို့ပါကနေ့လယ်7နာရီမှာကတ်ပါ။တို့ဖြစ်ပါ၍တပည့်တော်ဆုံးကတ်မဲ့သူရဲ့နာမည်အပြည့်စုံဖော်ပြပါ။တပည့်တော်ဘသူပါပေါ့။တပည့်တော်နဲ့ကန်ဆက်မဲ့ယဟန္တာတပါးနှစ်ပါးစသည်တို့သည်တပည့်တော်၏အင်ဂေဟာဖြစ်သည့်အိမ်လိပ်စာအပြည့်စုံထည့်ယူပါ။အင်ဂေဟာကိုမနက်ဖြန်မနက်9နာရီအာယုံဆွမ်းစားကြွရောက်တော်မူပါဆိုပြီးရိုးသေးစွာပင့်ဖိတ်ပါအိမ်ရှင်းမှာအမွှေးတန်တတိုင်ထုံးညှိပူဇော်ပြီးဤအိမ်ကိုဆောက်ရှုပ်တော်မူသည့်အိမ်ဆောင်နှစ်နှစ်တကွာမြင်အပ်မမြင်အပ်ပုံကိုယ်တွေစွန်ကတ်မဲ့သူဦးတော်တို့နဲ့ဆက်ဆက်ပတ်သက်တဲ့တိုက်ဆိုင်ရာပုံကိုယ်တွေနှစ်ပိုင်းဆိုင်ရာပုံကိုယ်တွေဓာတ်ပိုင်းဆိုင်ရာပုံကိုယ်တွေဝိဇ္ဇာဆိုင်ရာပုံကိုယ်တွေနဲ့တကွာဤအိမ်တည်ရှိရနေမည်အပိုင်စားရတော်မူသောမြို့တော်ရှင်ရွာတော်ရှင်မြို့ပိုင်နေပိုင်ကွင်းပိုင်ရုပ်ကဆိုးဘုံမဆိုးအာကာသဆိုးရေဆောင်နဲ့ရေဆောင်နဲ့တဒနာတော်စောင့်တဲ့အရက်လေးမျက်နှာကိုစောင့်ရှောက်တော်မူကုန်သောစတုလောကပါလာနှမင်းကြီးတဲ့တမာရီဝနှကောင်းနဲ့မြတ်တဲ့တာဝရင်းသောနတ်ပြည်ရှိအဘဘိုးတော်တရားမင်းနဲ့ပြမမင်းကြီးများပါမကြံဤနေ့သာဦးတော်နာမည်ထည့်ရဖပါရိုသေစွာဖိတ်ကြားအပ်ပါလေမနက်ဖန်ခါနဲ့9နာရီဤရုပ်ဤခန္ဓာနဲ့နိဗ္ဗာန်ဆံဝင်မဲ့ယဟန္တာကြီးကိုကတ်မဲ့အပားရည်အတွက်ဖော်ပြပါအယုံဆုံးကပ်ပါမယ်ဒါကြောင့်ဤအိမ်ရဲ့မိသားစုနဲ့တကွာတူတကွာဆွန်းတူကပ်ဖို့တာရုခေါ်ဆိုဖို့ကြွရောက်ပါလို့အမွှေးတိုင်ထုံးပြီးဖိတ်ကြားအပ်ပါတယ်အယုံဆုံးကပ်မယ်နဲ့နဲ့ဆော့ဆော့ဖခင်အကြောင်းဆောင်မှာဖခင်အတွက်စွန်းအချိုးပွဲရေတော်ပန်းတော်စီမီအပြည့်စုံပြင်ရတယ်လို့ဖခင်ခန်းဆောင်မှာစပွဲခင်ယဟန်ဆွန်းစားဖို့ထပ်ပြီးပြင်ဆင်ရပါမယ်အိမ်မှာဖုံးကြီးဆွန်းကပ်တယ်လို့အပြည့်စုံပါဝင်ရပါမယ်ကမဲ့လှူပွဲပစ္စည်းအလုံးတက်တက်လွတ်ဖြစ်ဖို့အရေးကြီးပါတယ်။စွန်ပွဲပြင်ဆင်ခြင်းကို၄နာရီ45မိနစ်လောက်မှအပြီးပြင်ဆင်ပါ။အလုံးပြည့်စည်သွားရင်စွန်ကပ်ဖို့စိတ်ရောကိုယ်ပါတက်တောင့်တက်တာဖြစ်ဖို့9မိနစ်10မိနစ်လောက်ကိုယ့်ကိုယ်ကိုပြင်ဆင်ပါ။ကြိုပြီးမောဖြစ်ပါ။တရားမှတ်ပြီးစောင့်နေနိုင်ရင်အကောင်းဆုံးပါ။နနက်9နာရီတိနေ့တွေထပ်ပင့်ပါ။နေ့တွေနဲ့တကွ၅ပါးသီလခံယူပါ။ခင်မွန်းကြီးဆယ်ပါးကတော့ပါ။ဖះစွန်ကပ်ပါ။ပြီးရင်ယဟန္တာကိုစွန်းစပွဲမပြီးကလူပါယဟန်နေစွန်းစားနေစဉ်115မိနစ်မှတ်နေတာမျိုးမေတ္တာသုံးရပဋ္ဌာန်းပူဇော်တာမျိုးဂုံတော်ပတိကိုဘတ်စိတ်တာမျိုးပိယိတ်ကြီး17တုပ်ရွတ်တာမျိုးလုံးနေလို့ရပါတယ်မေတ္တာအထုပူပါ15မိနစ်မိနစ်20နာယီဝက်ကြာပြီးတော့ပြုသမျှကုသိုလ်တွေတစ္ဆာဆိုပြီးလေးလေးနက်နက်ဆူတော့မှာအဖြစ်သင့်ဆုံးအဖြစ်နိုင်ဆုံးစုကိုဆိုပါကအမြန်ပြည့်တတ်ပါတယ်အားလုံးပြီးပါကအမြတ်ဝေပါနေ့တွေကိုပြန်ပို့ပါ